in full show and take eight. မင်းပြောက်နေတာကိုသူတို့ကြားသွားခဲ့ရင်အိမ်ကစားထွက်လာကြတဲ့ကကိုကိုကလုံကြုံစွာထုတ်ကိုသိမ့်စီပြီးကိုရောင်ဖြောက်နေတယ်ကိုမှမှတ်ပုံနေမရှိဘူးတကောင်စင်းမရှိဘူးနာမည်အရင်မရှိဘူးမိသားစုမရှိဘူးဘဏ်ကမရှိဘူးထောက်ခံစာမရှိဘူးဝယ်လက်မှတ်မရှိဘူးစရင်းတွေထဲမှာလည်းကိုမရှိဘူးတခါတလေပုံးတာများသွားတဲ့အခါကိုကိုကပြန်ရှာရခတ်တိုက်အောင်ဒေါန်ဆုံးတနေရာမှာအခင်းဖြစ်ွားရနေရာမှာရေတိုင်ကြီးထဲမှာအသက်ကယ်လှေကားပေါ်မှာအရာအလုံးကစိတ်လှုပ်ရှားစရာတွေဖိုက်ကလပ်ရဲ့ပထမဆုံးစီးမင်းကလည်းဖိုက်ကလပ်ကြောင့်မပြောကြဘူးအရင်ဆုံးလှုပ်ရမှာအသက်ကိုခက်ပြင်းပြင်းရှူသွင်းဖိုက်ကလပ်ရှိတယ်ဆိုတော့အုံနောက်ထဲကမေ့ပြစ်လိုက်နေကင်းဘက်မှာကိုးဘွားကိုဆက်ရွေ့လျားပြီးညနေဆောင်ဆိုအမိုနီယာနိုက်ထရိတ်ကိုကတ်သီးကျိုးနဲ့တွဲချီထားစိတ်ဓာတ်တွေမယိုင်နဲ့သွားဘူးတော့ဘယ်အရာကမှစွမ်းတာမှမဟုတ်ရှေ့မှာဘာတွေရှိနေအောင်လဲဘသူမှရေရေရာငါတို့လာပြောပြမှာမဟုတ်တော်လန်ရေးကခစ်လိုက်ပုံစံအစ်စ်နဲ့လှလှပပဖူးပွင့်တယ်အခုဆိုခြိခွေပါးကမပြောပြသေးခဲ့တာတွေလဲငါတို့မျက်စိရှေ့မှာမျက်ဝါးထိတ်ထွင်တွေ့မြင်နေရတယ်အဓိကတော့ဘာကိုမှတုတ်ဆိုင်မနေပဲမီလီယံဆိုလဲခုံချလိုက်ငါတို့ဘသူမှလာခဲ့မှာမဟုတ်ဒီတိုင်းမှငါတို့တိတ်သွားကြတချို့တွေမှတ်မိမယ်တချို့တွေပြန်တွေးတိုင်းတသတာဖြစ်တချို့လဲနာကျင်လုံးလို့ငါတို့ပါဝင်တဲ့အတိတ်မှတ်ဉာဏ်တွေမေ့ပြစ်လိုက်ပြီးစူးစမ်းလိုက်ဒါတွေကငါတို့ထိန်းချုပ်နိုင်တဲ့ကိစ္စတွေမဟုတ်ငါတို့ထိန်းချုပ်နိုင်တာငါတို့စောက်ခွက်ထိုးလာတဲ့အခါပြန်ထိုးရတဲ့တက်တည်ငါတို့ရှေ့မှာဖြစ်နေတဲ့မညီမျှမှုတွေကိုဖြေရှင်းနိုင်စွမ်းစိုင်းစိတ်ရုပ်တွေဖြစ်လာရင်ထိမ့်မှတ်ပေးမယ်ချစ်ချင်းမြတ်တာဒါတွေကငါတို့ရဲ့လက်နက်တစားဗလားကုန်မယ်အဲ့ထက်ပိုယူလာခဲ့စရာလည်းမလိုဘူးအဲ့ထက်ရော့ရင်လည်းလမ်းခေးမှာမင်းနှလုံးသားစောက်ပြတ်ကြေမွားလိမ့်မင်းပြောက်နေတာသူတို့မကြားစေနဲ့မင်းရောက်တဲ့နေရာသူတို့လိုက်လာခဲ့ရင်လည်းသူတို့အားလုံးပြန်လမ်းမရှိအောင်တစားစီဖောက်ခွဲပြက်လိုက်